အားလုံးပဲမင်္ဂလာပါအဲကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့ RC design ပေါ့နော် reinforced concrete dashboard တွေကိုလေ့လာတဲ့နေရာမှာကျွန်တော်တို့အကြီးအမားဆုံး step တစ်ခုပေါ့နော် legacy တစ်ခုကျွန်တော်ရှင်းပြချင်ပါတယ်ဒါဘာလို့ခေါ်လဲဆိုကျွန်တော်တို့ bin flasher တွေ theory လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ကဒီ bin flasher တွေ theory ကိုကောင်းကောင်းနားလည်သွားပြီဆိုကျွန်တော်တို့ကဒီ RC design ကိုလေ့လာတဲ့နေရာမှာကိုယ် legacy ကြီးကြီးမားမားတစ်ခုကိုကျော်လွှားနိုင်ပြီလို့သတ်မှတ်လို့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ bin flasher theory လေးကိုအရှိပြုပြီးတော့ design moment နေ environment equal to phi as fy d minus a by 2ဒီလိုစသဖြင့် equation လေးတွေကဒီ bin flasher theory ကနေပြီးကျွန်တော်တို့လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီအရာလေးကိုကျွန်တော်ရှင်းပြပါမယ်အဲ့တော့ကျွန်တော်တို့ဒီဒါဒီ bin cross section တစ်ခုကျွန်တော်ဖြတ်ပေးထားတယ်အဲ့တော့ဒီ flasher theory မှာကျွန်တော်တို့ကဘာ formula လေးရှိလဲဆိုရင် sigma equal to my by i ဆိုတဲ့ formula လေးရှိတယ်နော်အဲ့တော့ဒါလေးကကျွန်တော်ဘယ်လိုရလာလဲဆိုတော့ကျွန်တော် graduation နဲ့ကျွန်တော်လုပ်ပြပါမယ်။ဟုတ်ပြီကျွန်တော်တို့ main တချောင်းကိုကျွန်တော်တို့ကြည့်ကြည့်လိုက်မယ်။ဥပမာ single reinforced main တချောင်းပေါ့နော်ကျွန်တော် single reinforced main တချောင်းကျွန်တော်ဆွဲပြပါမယ်။ဒီမှာကျွန်တော်တို့ pin support နဲ့ roller support ဆိုပြီးနှစ်ဖက်ရှိမယ်။ကျွန်တော်တို့အလယ်မှာ point load တက်တက်ရှိမယ်။နော်ဒါဆိုရင်ဒီ bin ရဲ့ deform shape ဒီဒီလိုလေးဖြစ်ပါလေ။သူဒီအောက်ကိုကွေးသွားမယ်နော်ဒီလိုကွေးသွားတဲ့နေရာမှာကျွန်တော်တို့ကဘာလေးတွေကိုမြင်တွေ့ရလဲဆိုရင်ဒီဘင်းရဲ့ဒီ top face မှာရှိတဲ့ concrete အတုံးလေးတွေဒီ compression down ကိုခံနေရပြီးတော့ဘင်းရဲ့ဒီကျွန်တော်တို့ bottom face မှာရှိတဲ့ concrete အတုံးလေးတွေဒီ tension down ကိုခံနေရတယ်တစ်ခုနဲ့တစ်ခုနဲ့ဝေးရသွားနေတယ်အဲ့တော့ကျွန်တော်တို့ဒီနားလေးမှာရှိတဲ့ဒီ cross section ကိုကျွန်တော်ဖြတ်ပြီးတော့ဒီ compression tension လေးကိုကျွန်တော်ဆွဲပြပါမယ်နော်အပေါ်ကျွန်တော်တို့အပေါ်မှာ triangular stress block နှစ်ခုရှိမယ်။အပေါ်မှာကျွန်တော်တို့ကဒီ compression လေးတွေဖြစ်နေပြီးတော့အောက်မှာ tension force လေးတွေဖြစ်နေမယ်။နော်။ဒါဆိုရင်တို့တို့ဒီ triangular stress block ဖြစ်တဲ့အတွက်တို့ရဲ့ resultant ဒီကျွန်တော်တို့ဒီ triangle ရဲ့ဒီဒီကနေဆိုရင် to the to the ဒီမှာရှိမယ်။နော်။ဒါဆိုကျွန်တော်တို့ပုံစံကြည့်မယ်ဆိုရင်ဒီနေရာမှာ compression ဒီနေရာမှာ tension ဖြစ်မယ်။ဟုတ်ပြီကျွန်တော်တို့ကဒီနှစ်ခုရအကွာအဝေးလေးကိုဘာလို့သတ်မှတ်လိုက်မလဲဆိုရင်JD လို့သတ်မှတ်လိုက်မယ်နော်ဒါဆိုရင်အခုကျွန်တော်တို့ဒီထိရလာတဲ့ဟာလေးကိုနားလည်မယ်လို့ထင်ပါတယ်နော် moment တစ်ခုဖြစ်လာပြီဆိုကျွန်တော်တို့က tension compression ကတွင်တွဲပြီးတော့လာတယ် top face မှာ compression ဖြစ်တယ်ဆိုရင် bottom face မှာ tension ဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့က top face မှာ tension ဖြစ်တယ်ဆိုရင် bottom face မှာ compression ဖြစ်တယ်ဒါဒီကျွန်တော်တို့သူ့ဘယ်နေရာမှာ moment ဖြစ်လဲနောက်ပြီးတော့သူ့ရဲ့ moment က positive လား negative လားဒါပေါ်မှာမူတည်ပါတယ်နော်ဟုတ်ပြီဒီတဆင်းပြီးသွားပြီဆိုရင်နောက်တဆင်းနေတော့ကျွန်တော်တို့ဘာကိုသိရမလဲဆိုရင် m equal to cjd ဘုံမဟုတ် tjd နဲ့တူတယ်ဆိုတာကိုသိရမယ်เนาะကျွန်တော်တို့ဘာကြောင့်လဲဆိုရင် moment ကိုလိုချင်တယ်ဆိုရင် coupling ဖြစ်နေတဲ့ force နဲ့သူတို့နှစ်ခုရဲ့ perpendicular distance နဲ့ကိုအမြဲတမ်းမျှောက်ပေးတယ်ဆိုရင် moment term ကိုရတယ်ဒါဆိုရင်ဒီနေရာမှာ coupling ဖြစ်နေမဲ့ force c equal to d သူတို့နှစ်ခုရဲ့တန်ဖိုးဒီအတူတူပဲဒါဆိုရင် coupling force လို့ပြောလို့ရတယ်နောက်တစ်ခုသူတို့နှစ်ခုရဲ့ကွာဝန်းနေတဲ့ distance ကိုပြောပါဆိုကျွန်တော်တို့ကဒီမှာ jd ကိုပြောလို့ရတယ်ဒါဆိုရင်ဒီ momentum ကိုဒီ c into jd သို့မဟုတ် d into jd နဲ့အတူတူပဲဖြစ်နေမယ်နော်ဟုတ်ပြီကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့ခွဲကြည့်မယ်ဒါဆိုကျွန်တော်ဒီ compression လေးကိုပဲကျွန်တော်ခွဲပြီးကျွန်တော်ဆွဲပြပါမယ်နော်ဒါဆိုရင်သူဒီ triangle ဖြစ်တဲ့အတွက်ကျွန်တော်တို့က c တန်ဖိုးကိုလိုချင်နေဆိုရင်နောက်ပိုင်းတစ်ပိုင်းအရှိအမြောက်အမြင့်ဆိုတဲ့သတိခံ area ရှာတဲ့ပုံစံလေးနဲ့ topic ကိုလိုအပ်ပါလိမ့်မယ်ဒါဆိုရင်ဒီနေရာမှာဒါလေးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင် sigma max လို့ခေါ်တယ်ဒီတန်ဖိုးလေးဒီကျွန်တော်တို့က wind tap ရဲ့ topic ဆိုတော့ h/2 နဲ့တူမယ်ဒီတန်ဖိုးလေးဒီဒါဆိုရင် c တန်ဖိုးလေးဒီကျွန်တော်တို့ကနှစ်ပိုင်းတစ်ပိုင်းအရှိအမြောက်အမြင့်ဆိုရင်အခြေဒီကျွန်တော်တို့စစ်ကမာမတ်ဖြစ်မယ်သူရဲ့ height ဒီ h/2 ဖြစ်မယ်เนาะနောက်ပြီးကျွန်တော်တို့ကဒီဘင်းဒီသူ့မှာနောက်မှာသွားနေမယ်ဘင်းဝတ်လေးရှိသေးတယ်ဒီဘင်းဝတ်နဲ့ပါမြောက်ပြီးမယ်ဆိုရင် b ဆိုပြီးတော့တွက်လို့ရတယ်เนาะဒါဆိုကျွန်တော်တို့ရဲ့စီတန်ဘိုးဒီစစ်ကမာမတ် into bh/4 ဆိုတဲ့ formula လေးကျွန်တော်တခုရပါတယ်နော်ဒါကကျွန်တော်တို့ compression တန်ဖိုးလေး c နဲ့ jd နဲ့မျှောက်မယ်ဆိုရင် c တန်ဖိုးကျွန်တော်တို့ရေးလိုက်မယ် bh/4 ဒါဆိုရင် jd jd တန်ဖိုးလေးဒီကျွန်တော်တို့ကဒီကောင်လေးပေါ့နော်ဒါဆိုရင်ကျွန်တော်ဒီ distance လေးနှစ်ခုကိုကျွန်တော်တို့ကသိမယ်
เนาะဒီ distance လေးဒီဘာနဲ့တူမလဲဆိုရင် h/2 ရဲ့ h/2 ရဲ့ဒီမြားအဆုံးအနေဆိုရင် 2/3 ဆိုတော့ 2/3 အောက်ကလည်းအတူတူပဲ 2/3 of h/2 ဒါသူတို့နှစ်ခုပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့ဘာနဲ့တူလဲဆိုရင် jd equal to 2/3 h နဲ့တော့တူလိုက်မယ်เนาะဒါကိုကျွန်တော်တို့အစားသွင်းလိုက်မယ်เนาะပြီးတော့ကျွန်တော်ဒါလေးကိုထပ်ပြီးတော့ဖြန့်မယ်နော်အောက်ကဆက်နှစ်ရမယ်အပေါ်က 2bh square ဆိုပြီးတော့ရမယ်နော်ဒါလေးကိုကျွန်တော်ထပ်ပြီးတော့ကျွန်တော်တို့ကစားမယ် bh cube by 12 h by 2ဆိုပြီးကျွန်တော်တို့ပြောင်းရေးလိုက်မယ်ဒါဆိုကျွန်တော်တို့က 2d အပေါ်သွားဆက်နှစ်ကအောက်သွား h နဲ့ h နဲ့ကြည့်မယ်ဆိုရင်ဒီ equation လေးကိုပြန်ရပါလိမ့်မယ်ရနေပြီကျွန်တော်တို့ဘာကိုထပ်ပြီးတော့ပြောလို့ရလဲဆိုရင် sigma အပေါ်က bh cube by 12ဒီဘာနဲ့တူလဲဆိုရင်session ရဲ့ i နဲ့တူတယ်ဒါဆိုကျွန်တော်တို့က i ကိုအစားတောင်းလိုက်မယ်ပြီးရင်အောက်က h/2 ဒီ session ရဲ့ y နဲ့တူတယ်ဒါဆိုရင်ဒီနေရာမှာ y လေးကိုအစားတောင်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ formula လေးဒီ sigma equal to my by i ဆိုတော့ကျွန်တော်တို့နောက်ဆုံးဒီ flasher formula လေးကိုကြားလာပါလိမ့်မယ်အဲ့တော့ဒီ video လေးဒီ main design မှာကျွန်တော်တို့အရေးကြီးဆုံး step တစ်ခုဖြစ်တဲ့ဒီ flasher theory ကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်ဒီ video လေးကကြည့်လို့အဆင်ပြေတယ်ကိုယ့်အတွက်အကျိုးရှိတယ်လို့ခံစားရရင်ကျွန်တော်ရဲ့ဒီ post လေးမှာ yes လို့ comment လေးပေးခဲ့ပေးပါနော်နောက်ပြီးကျွန်တော်တို့သိချင်တာလေးတွေရှိတယ်ဆိုရင် comment လေးမှာကျွန်တော်မေးသွားပေးပါကျွန်တော် video လေးလုပ်ပြီးတော့ကျွန်တော်ဖြေကြားပေးသွားပါမယ်ပါစင်နဲ့ပတ်သက်ပြီးတော့အခြေခံနေစပြီးကျွန်တော်တို့ step by step စနစ်တကျနဲ့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်မှာ formal reinforced concrete design တင်နေရှိပါတယ် RC textbook တစ်ခုလုံးမှာပါတဲ့ chapter အားလုံးကိုကျွန်တော်အသေးစိတ်ကျွန်တော်တင်ပေးမှာဖြစ်ပါတယ်ဒီသင်တန်းလေးတက်မှာကျွန်တော်တို့က RC နဲ့ပတ်သက်ပြီးတော့ဒီအခြေခံဖြစ်တဲ့ဒီ flasher theory ဒီ single reinforced တွေ double reinforced တွေဓာတ်တွေကနေစပြီးတော့ကျွန်တော်တို့ main design column design slab wall foundation development land ဓာတ်တွေအားလုံးကျွန်တော်ဒီသင်တန်းလေးတက်မှာတင်ပေးမှာဖြစ်ပါတယ်ဒီသင်တန်းလေးရဲ့အားသာချက်ကကျွန်တော်တို့ဒီကိုအားတဲ့အချိန်မှာဒီ chapter တွေကိုကျွန်တော်တို့အချိန်မီပြီးလေ့လာနိုင်မှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီသင်တန်းလေးကတော့ဒီ Facebook public group နဲ့ရောဒီ Google Classroom နဲ့သင်ခန်းစာတွေအားလုံးကိုကျွန်တော်တစုတစည်းတည်းစုပြီးကျွန်တော်တင်ပေးထားတာဖြစ်ပါတယ်တကယ်လို့သင်တန်းလေးအချိန်နဲ့ဆိုကျွန်တော်တို့ရဲ့ဒီ page messenger လေးကိုဆက်သွယ်ပြီးတော့အလုပ်ရပါတယ်